မင်္ဂလာပါရှင် CNN ရဲ့သတင်းမှားမှန်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တာအတွင်းမှာဘလို့သတင်းမှားတွေပြန်နိုင်ခဲ့တယ်လဲဘာကြောင့်အမှားလို့ယူဆရတယ်လဲဆိုတာကိုအဆက်လက်အတိအကျနဲ့တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့နေပြည်တော်တသိန်းကျဖို့အေးအေးစစ်ဦးစီးချုပ်ပြောပြီးဆွေသတင်းမှားအပါအဝင်တခြားသတင်းမှားစစ်စစ်ချက်တွေကိုယူဆရမှာပါပထမဆုံးတင်ဆက်ပေးမှာကတော့နေပြည်တော်တသိန်းကျဖို့အေးအေးစစ်ဦးစီးချုပ်ပြောပြီးဆွေသတင်းမှားပဲဖြစ်ပါတယ်ဒီအကြောင်းကိုတော့အောက်တိုဘာ6ရက်လောက်ကနေစပြီးလူမှုကွန်ရက်ဆာမျက်နှာ page တချို့နဲ့ YouTube channel တို့မှာတင်ထားကြတာဖြစ်ပြီးတော့အဲ့ဒီ video file ကိုပြန်လည်မျှဝေပေးသူအများအပြားနဲ့ကြည့်ရှုသူဦးရေအများအပြားရှိကြသလိုမှတ်ချက်ပြုရေးသားထားကြတဲ့သူတွေလည်းအများအပြားရှိနေတာကိုတွေ့ရပါတယ်။ video file ကိုဖွင့်ကြည့်လိုက်မယ်ဆိုရင်တော့ရခိုင်တပ်တော် ULAA ရဲ့စစ်ဦးကြီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်နဲ့ BBC အကြီးတန်းသတင်းထောက်စောရဲနိုင်တို့ interview အမေးအဖြေလုပ်ထားတဲ့ video file ပဲဖြစ်ပါတယ်။ဒီ video file နဲ့ပတ်သက်ပြီး Google မှာကီဝေါ့အနေနဲ့စောရဲနိုင် BBC မြန်မာပိုင်းအေအေးဆိုပြီးတော့ဗီဒီယိုကက်တဂိုရီထဲမှာရှာဖွေကြည့်လိုက်တဲ့အခါမှာတော့နေပြည်တော်တသိန်းကျဖို့အေအေးစစ်ဦးစီးချုပ်ပြောပြီးဆိုပြီးတင်ထားကြတဲ့ဗီဒီယိုဖိုင်နဲ့လုံးဝထပ်တူညီတဲ့ဗီဒီယိုတစ်ခုကို BBC မြန်မာပိုင်း Facebook စာမျက်နှာမှာတင်ထားတာကိုတွေ့ရပါတယ်။ BBC မြန်မာပိုင်း Facebook စာမျက်နှာမှာတင်ထားတဲ့အဲ့ဒီ interview video ဖိုင်ကတော့၄မိနစ်ဝန်းကျင်လောက်ပဲရှိပြီး interview အပြည့်စုံကိုတော့ BBC News မြန်မာ YouTube channel မှာတင်ထားတာကိုတွေ့ရပါတယ်။အဲ့ဒီ video interview ရဲ့ကြာချိန်ကတော့17မိနစ်ကျော်ရှိတာပါ။အဲ့ဒီအင်တာဗျူးကတော့2019ခုနှစ်ဧပြီလ24ရက်နေ့မှာ BBC သတင်းဌာနကနေတင်ထားခဲ့တာပါပြီးတော့နေပြည်တော်တသိန်းကျဖို့အေအေးစစ်ဦးစီးချုပ်ပြောပြီးဆိုတဲ့ခေါင်းစဉ်နဲ့တင်ထားကြတဲ့ဗီဒီယိုဖိုင်ဟာမူရင်း BBC News မြန်မာ YouTube Channel ကတင်ထားတဲ့17မိနစ်ကျော်ရှိတဲ့အင်တာဗျူးကိုအထက်ထက်အခါကပြန်ပေါင်းပြီးတင်ထားတာကြောင့်22မိနစ်ကျော်အထိရှိတာကိုတွေ့ရပါတယ်အမှန်မူရင်းဗီဒီယိုကတော့17မိနစ်ကျော်ကျော်လေးပဲရှိတာပါ BBC ကတင်ထားတဲ့အင်တာဗျူးအကြောင်းအရာကတော့အဲ့ဒီအချိန်တုန်းကရခိုင်ပြည်နယ်မှာမြမတက်မတော်နဲ့အေအေအကြာစစ်ရေးအရှိန်မြင့်တက်လျက်ရှိနေတဲ့အတွက်ရခိုင်ပြည်နယ်ကစစ်မီးဘာကြောင့်အရှိန်မြင့်တက်နေရတာလဲနောက်ပြီးရိုဟင်ဂျာအဆက်အတဲပေါ်အေအေကဘလို့ရှုမြင်တယ်လဲဘလို့ဖြေရှင်းမလဲစာရီကို BBC အကြီးတန်းသတင်းထောက်ကိုစောရန်နိုင်ကအေအေစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကို UWSC ရဲ့ဌာနချုပ်ပန်ဆန်းမြို့မှာတည်တံ့တွေ့ဆုံမေးမြန်းထားပါတယ်ဆိုပြီးတင်ထားတာပဲဖြစ်ပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုဖွင့်ကြည့်လိုက်မယ်ဆိုရင်တော့အခုဖန်တီးရေးသားပြီးတင်ထားကြသလိုနေပြီးတော့တသိန်းကျဖို့အေးစစ်ဦးစီးချုပ်ပြောဆိုခဲ့တာဘာတစ်ခုမှမပါဝင်သလိုနေပြည်တော်နဲ့ပတ်သက်ပြီးဘာအကြောင်းအရာကိုမှပြောဆိုသွားခဲ့တာမရှိပါဘူးပြည်သူလူထုအနေနဲ့အဲ့ဒီအင်တာဗျူးဗီဒီယိုကိုကြည့်ရှုကြည့်နေဆိုရင်တော့ Google မှာ keyword အနေနဲ့စောရန်တိုင်း BBC မြန်မာပိုင်းအေးအေးဆိုပြီးတော့ရိုက်ရှာပြီးတော့ကြည့်ရှုနိုင်ပါတယ်ဒါကြောင့်နေပြည်တော်တသိန်းကျဖို့အေးစစ်ဦးစီးချုပ်ပြောပြီးဆိုပြီးတင်ထားကြတာတွေဟာအရင်2019တုန်းကဗီဒီယိုဖိုင်အဟောင်းကိုပြန်အသုံးပြုထားတာဖြစ်တယ်လို့အဲ့ဒီဗီဒီယိုဖိုင်ထဲမှာလည်းနေပြည်တော်တသိန်းကျဖို့အေးစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောဆိုသွားတာတခုမှမပါဝင်တဲ့အတွက်ဒါဟာသတင်းအမှားပဲဖြစ်ပါတယ်တင်ဆက်ပေးမှာကတော့မန္တလေးမှာလူနဲ့တူတဲ့ထူးဆန်းတဲ့တဝါတွေ့ရှိဆွဲတဲ့အမှားပဲဖြစ်ပါတယ်။ဒီအကြောင်းကိုတော့မန္တလေးမြို့အစဉ်ကြေဖုံးတနေရာတွင်ထူးဆန်းသောလူနဲ့တူသောတဝါတစ်ကောင်တွေ့ရှိဆိုပြီးတော့အော်တိုဘာ၁၀ရက်နေ့ကစတင်ကလူမှုကွန်ရက်ဆာမျက်နှာရှိအကောင့်တွေကနေအများအပြားရေးသားဖြန့်ဝေနေကြတာပါ။အသုံးပြုထားတဲ့ပုံလေးမှာတော့ဣတီလိုပုံစံတွားသောတဝါလိုမျိုးလက်သေးအရှိကြီးတွေနဲ့ကြောက်ဖို့ကောင်းတဲ့အကောင့်ပုံစံတွေပဲဖြစ်ပါတယ်။အဲ့ဒီပုံကိုတော့ရှာဖွေစစ်ဆေးကြည့်လို့ရတဲ့ Rubber Image Search နဲ့ရှာဖွေကြည့်လိုက်တဲ့အခါမှာအီတလီအနုပညာရှင်တဦးဖြစ်တဲ့လာရာမကန်နူကိုရဲ့ဆီလီကွန်နဲ့ပြုလုပ်ထားတဲ့အယုတ်ကိုသူ့ရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာတင်ထားတာကိုတွေ့ရှိရပါတယ်။မန်လေးမှာတွေ့ရှိတဲ့လူနဲ့တူတဲ့ထူးဆန်းတဲ့တဝါဆိုပြီးအသုံးပြုထားတဲ့ပုံနဲ့လာရာမကန်နူကိုပြုလုပ်ထားတဲ့ဆီလီကွန်အယုတ်ကိုတင်ထားတဲ့ပုံနှစ်ခုကိုနှိုင်းယှဉ်ကြည့်ရင်တော့တထေရတဲ့တူညီနေတာကိုတွေ့ရမှာပါ။အဲ့ဒီအယုတ်ကိုတော့လာရာမကန်နူကက2018ခုနှစ်အောက်တိုဘာလမှာသူ့ရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာတင်ထားခဲ့တာပါ။လာရာမကန်နူကတော့ဆီလီကွန်ကိုအသုံးပြုပြီးတော့အသေးရောက်ဖွယ်ကျောင်းဝက်ဖွယ်ရအကောင်ပုံစံအယုတ်တွေကိုဖန်တီးပြုလုပ်သူတဦးလည်းဖြစ်ပါတယ်။အခုရေးသားဖြန့်ဝေနေကြသလိုအဲ့ဒီပုံဟာမန္တလေးမြို့စီစီဘုံတနေရာမှာတွေ့ရှိတဲ့ထူးဆန်းပြီးလူနဲ့တူတဲ့တဝါတကောင်ဆိုတာမဟုတ်ပါဘူး။ပြီးတော့အကောင့်တော်တော်များများကလည်းရေးသားတင်ထားကြသလိုမန္တလေးမြို့စီစီဘုံတနေရာတွင်ထူးဆန်းသောလူနဲ့တူသောတဝါတကောင်တွေ့ရှိဆိုတဲ့ခေါင်းစဉ်နဲ့
လူမှုကွန်ရက်ဆိုင်ရနာမှာရှာဖွေကြည့်လိုက်တဲ့အခါမှာပြီးခဲ့တဲ့မေ၊ဇွန်၊ဇူလိုင်လတွေကလေးကထပ်တူညီရေးသားဖြန့်ဝေထားကြတာတွေရှိနေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်အီတလီအနုပညာရှင်တဦးရဲ့ဆီလီကွန်နဲ့ပြုလုပ်ထားတဲ့အရုပ်ကိုမန္တလေးမြို့အစဉ်ကြီးဖုံးတနေရာတွင်ထူးဆန်းသောလူနဲ့တူသောတံတားတစ်ကောင်တွေ့ရှိဆိုပြီးတော့ရေးသားဖြန့်ဝေနေကြတာတွေဟာသတင်းအမှားပဲဖြစ်ပါတယ်။ဆောင်တဲ့ပုံအနေနဲ့တင်ဆက်ပေးချင်တာကတော့တက္ကသိုလ်ဝင်ခွင့်လျှောက်လာရင်းနဲ့ပတ်သက်ပြီးဆောင်ရွက်မဲ့အစီအစဉ်ဆိုပြီးတော့ထွက်ရှိလာတဲ့ထုတ်ပြန်ကြေညာချက်အမှားပဲဖြစ်ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာတော့ပညာရေးဝန်ကြီးဌာနမြန်မာနိုင်ငံအစာစစ်ဦးစီးဌာနကထုတ်ပြန်တဲ့ပုံစံနဲ့2022ခုနှစ်အောက်တိုဘာလ10ရက်နေ့ရက်စွဲနဲ့ထွက်ရှိလာခဲ့တာပါ။အဲ့ဒီထုတ်ပြန်ချက်ထဲမှာတော့တိကျတက္ကသိုလ်များနှင့်နေ့တင်တန်းများလျှောက်ထားသူများကိုယခုအောက်တိုဘာလ16ရက်နေ့နံနက်9နာရီအချိန်တွင်အစိုးရဝက်ဘ်ဆိုက်များဖြစ်သော www.moe.gov.mn တွင်ကြေညာပေးမည်ဖြစ်ပါကြောင်းအတိပေးခြင်းဖြစ်သည်ဆိုပြီးရေးသားထားပါတယ်။ဆက်လက်ပြီးရေးသားထားရမှာတော့ online မှာဝင်ခွင့်ထုတ်ပြန်ပြီးနောက်တနေ့19ရက်ကနေ29ရက်10လ2022ခုနှစ်အထိသက်ဆိုင်ရာတက္ကသိုလ်များတွင်ကျောင်းအပ်လက်ခံပြီး10ရက်17လ2022ခုနှစ်တွင်တိကျတက္ကသိုလ်များနှင့်နေ့တင်တန်းလျှောက်ထားသူများကျောင်းတက်ရမည်ဖြစ်ကြောင်းအဝေးတင်လျှောက်ထားသူတွေလည်း24ရက်17လ2022ခုနှစ်ကြာသပတေးနေ့မှာအထက်ပါ website တွင်ပြန်လည်ကြေညာမည်ဖြစ်သည်ဆိုပြီးပဲဖြစ်ပါတယ်။အဲ့ဒီထုတ်ပြန်ချက်ကိုအမှန်တကယ်ထင်ပြီးတော့အကောင့်တချို့မှာအကြောင်းအရာအမျိုးမျိုးရေးသားပြီးတော့ပြန်လည်ဖြန့်ဝေနေကြတာတွေကိုလည်းတွေ့ရပါတယ်။ဒါကြောင့် reverse image search နဲ့အဲ့ဒီထုတ်ပြန်ချက်ကိုရှာဖွေစစ်ဆေးကြည့်လိုက်တဲ့အခါမှာတော့မူရင်းပုံအမှန်ကိုမတွေ့ရှိရပါဘူး။ဒါအပြင်မြန်မာနိုင်ငံစာစစ်ဦးစီးဌာနကနေအဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီး၎င်းတို့အနေနဲ့ထုတ်ပြန်ကြေညာထားခြင်းမရှိကြောင်းအတုအယောင်ကြေညာချက်တည်င်းအမှားသာဖြစ်ကြောင်းအတိပေးဖော်ပြအပ်ပါသည်ဆိုပြီးဖြေရှင်းထားတာကိုလည်းတွေ့ရပါတယ်။ဒါအပြင်မြန်မာနိုင်ငံစာစစ်ဦးစီးဌာနကလည်းအဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီး၎င်းတို့အနေနဲ့ထုတ်ပြန်ကြေညာထားခြင်းမရှိကြောင်းအတုအယောင်ကြေညာချက်တည်င်းအမှားသာဖြစ်ကြောင်းအတိပေးဖော်ပြအပ်ပါသည်ဆိုပြီးတော့ဖြေရှင်းထားတာကိုတွေ့ရတဲ့အတွက်ဒါဟာတည်င်းအမှားပဲဖြစ်ပါတယ်သတင်းမမှန်စီစဉ်ကတော့ဒီလောက်ပါပဲ။နောက်လာမယ့်အပတ်တွင်မှာလည်းသတင်းမတွေကိုစစ်စစ်ပေးဥမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။